အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Daily English and Burmese ချန်နယ်ဆိုရင်တော့အင်္ဂလိပ်စကားပြောနဲ့နားထောင်မှုစွမ်းရည်ပုံမှုတိုးတက်စေရန်ရည်ရွယ်ပြီးတော့အသက်သက်သောဗီဒီယိုတွေကိုမျှဝေတင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်သင်ခန်းစာအသက်တွေမလွတ်ရအောင်လို့ကျမတို့ရဲ့ Daily English and Burmese channel ကို subscribe နဲ့အတူခေါင်းလောင်းလေးသာနှိပ်ထားပေးမယ်ဆိုရင်အသက်သက်သောသင်ခန်းစာတွေကိုအချိန်နဲ့တပြေးညီကြည့်ရှုခန်းစားပြီးတော့သင်ယူနိုင်မှာဖြစ်ပါတယ်။ကျေးဇူးပါဒါဆိုရင်တော့စလိုက်ပါတော့မယ်။ He is busy 24/7. သူဟာတစ်နေ့24နာရီတစ်ပတ်လုံးတစ်ချိန်လုံးအလုပ်များနေတဲ့သူ He is busy 24/7. သူဟာတစ်နေ့24နာရီတစ်ပတ်လုံးတစ်ချိန်လုံးအလုပ်များနေတဲ့သူ It is easier said than done. ပြောရတာလွယ်သလောက်လက်တွေ့လုပ်ဖို့တော့ခက်သားပဲ It is easier said than done. ပြောရတာလွယ်သလောက်လက်တွေ့လုပ်ဖို့တော့ခက်သားပဲ I want to take a nap after lunch. နေ့လယ်စာစားပြီးပြီဆိုရင်ခဏလောက်တရက်အိတ်ချင်တယ်လေ I want to take a nap after lunch. နေ့လယ်စာစားပြီးပြီဆိုရင်ခဏလောက်တရက်အိတ်ချင်တယ်လေ He has a nagging wife. သူ့ရဲ့မိန်းမကကြီးကကြောင်ကြီး He has a nagging wife. သူ့ရဲ့မိန်းမကကြီးကကြောင်ကြီး He looks down on poor people. ဆင်းရဲတဲ့သူတွေကိုသူအထင်သေးတယ် He looks down on poor people. ဆင်းရဲတဲ့သူတွေကိုသူအထင်သေးတယ် She has a fair complexion. သူအသားဖြူတယ် She has a fair complexion. သူအသားဖြူတယ် He has a tan complexion. သူနေလောင်ထားသလိုမျိုးအသားညိုတယ် He has a tan complexion. သူနေလောင်ထားသလိုမျိုးအသားညိုတယ် He is short and stumpy. သူကပူပူတူတူ He is short and stumpy. သူကပူပူတူတူ She is tall and slender. သူကရှည်ရှည်သွဲသွဲ She is tall and slender. သူကရှည်ရှည်သွဲသွဲ The baby is chubby. ကလေးကဝါဝကက်ကက်လေ The baby is chubby. ကလေးကဝါဝကက်ကက်လေ She is quite plump. သူကပြည့်ပြည့်ဝဝလေ She is quite plump. သူကပြည့်ပြည့်ဝဝလေ She has a curvy figure. သူ့ရဲ့ဘော်ဒီကလှလိုက်တာ She has a curvy figure. သူ့ရဲ့ဘော်ဒီကလှလိုက်တာ He has a beer belly. သူကဘီယာပိုင်းနဲ့ He has a beer belly. သူကဘီယာပိုင်းနဲ့ I like to wear casual clothes. ပေါ့ပေါ့ပါပါအဝတ်တွေပဲဝတ်ချင်တယ် I like to wear casual clothes. ပေါ့ပေါ့ပါပါအဝတ်တွေပဲဝတ်ချင်တယ် He plays computer games day and night. သူဟာနေရောညပါကွန်ပျူတာဂိမ်းဆော့တာ He plays computer games day and night. သူဟာနေရောညပါကွန်ပျူတာဂိမ်းဆော့တာ His parents kicked him out of the house. မိဘတွေကသူ့ကိုအိမ်ပေါ်ကနှင်ချလိုက်တာ His parents kicked him out of the house. မိဘတွေကသူ့ကိုအိမ်ပေါ်ကနှင်ချလိုက်တာ He is addicted to playing cards. သူဖဲရိုက်တာကိုဆွဲနေတယ် He is addicted to playing cards. သူဖဲရိုက်တာကိုဆွဲနေတယ် He likes to gamble on football. သူဘောလုံးလောင်းနေ He likes to gamble on football. သူဘောလုံးလောင်းနေ
She is lazy to clean up the house. သူဟာအိမ်သန့်ရှင်းလုပ်ရမှာကိုပြင်းနေ She is lazy to clean up the house. သူဟာအိမ်သန့်ရှင်းလုပ်ရမှာကိုပြင်းနေ Grandma counts beads every night before going to bed. အဖွားကညစဉ်အိယာမဝင်ခင်မှာပရိစိတ်တယ် Grandma counts beads every night before going to bed. အဖွားကညစဉ်အိယာမဝင်ခင်မှာပရိစိတ်တယ် I need to pack for the trip tomorrow. မနက်ဖြန်ခရီးအတွက်အထုပ်ပြင်ရမယ် I need to pack for the trip tomorrow. မနက်ဖြန်ခရီးအတွက်အထုပ်ပြင်ရမယ် Reheat the curry before you eat. မစားခင်မှာဟင်းကိုပြန်နှွေးပါ Reheat the curry before you eat. မစားခင်မှာဟင်းကိုပြန်နှွေးပါ You need to plan ahead. မင်းကြိုတင်စီမံဖို့လိုတယ် You need to plan ahead. မင်းကြိုတင်စီမံဖို့လိုတယ် He is ahead of his competitors. သူဟာသူ့ရဲ့ပြိုင်ဘက်တွေရဲ့ရှေ့မှာဦးဆောင်နေတာ He is ahead of his competitors. သူဟာသူ့ရဲ့ပြိုင်ဘက်တွေရဲ့ရှေ့မှာဦးဆောင်နေတာ He is quite stubborn. သူကခေါင်းသိမ့်ပါတယ်သူ He is quite stubborn. သူကခေါင်းသိမ့်ပါတယ်သူ He is not a team player. သူဟာလူ့အဖွဲ့အစည်းနဲ့ပါဝင်ဆောင်ရွက်တတ်တဲ့သူမဟုတ်ဘူး He is not a team player. သူဟာလူ့အဖွဲ့အစည်းနဲ့ပါဝင်ဆောင်ရွက်တတ်တဲ့သူမဟုတ်ဘူး Never forget your benefactors. ကိုယ့်ရဲ့ကျေးဇူးရှင်တွေကိုဘယ်တော့မှမမေ့ပါနဲ့ Never forget your benefactors. ကိုယ့်ရဲ့ကျေးဇူးရှင်တွေကိုဘယ်တော့မှမမေ့ပါနဲ့ A good name never dies. နာမည်ကောင်းတစ်ခုဘယ်တော့မှမတည်ဘူး A good name never dies. နာမည်ကောင်းတစ်ခုဘယ်တော့မှမတည်ဘူး He pretended as if he didn't see me. သူဟာငါ့ကိုမမြင်ချင်အောင်စောင့်သွားတယ် He pretended as if he didn't see me. သူဟာငါ့ကိုမမြင်ချင်အောင်စောင့်သွားတယ် I look the other way whenever I see him. သူ့ကိုတွေ့တိုင်းငါဟိုဘက်လှည့်ပြီးတော့မမြင်ချင်အောင်စောင့်နေလိုက်တယ် I look the other way whenever I see him. သူ့ကိုတွေ့တိုင်းငါဟိုဘက်လှည့်ပြီးတော့မမြင်ချင်အောင်စောင့်နေလိုက်တယ် He is a henpecked husband who never dares to contradict his wife. သူဟာမိန်းမကြောက်တတ်တဲ့သူသူ့ရဲ့မိန်းမကိုဘယ်တော့မှစန့်ကျင်ရတာမဟုတ်ဘူး He is a henpecked husband who never dares to contradict his wife. သူဟာမိန်းမကြောက်တတ်တဲ့သူသူ့ရဲ့မိန်းမကိုဘယ်တော့မှစန့်ကျင်ရတာမဟုတ်ဘူး He likes to bully the smaller kids. သူဟာကလေးငယ်တွေကိုအနိုင်ကျင့်တတ်တယ် He likes to bully the smaller kids. သူဟာကလေးငယ်တွေကိုအနိုင်ကျင့်တတ်တယ် He is so full of himself. သူဟာသူ့ကိုယ်သူအရန်အဟုတ်ကြီးထင်နေတာ He is so full of himself. သူဟာသူ့ကိုယ်သူအရန်အဟုတ်ကြီးထင်နေတာ He is quite arrogant. သူဟာတိတ်ကိုမောက်ပါတယ် He is quite arrogant. သူဟာတိတ်ကိုမောက်ပါတယ် I will see you off at the airport. မင်းကငါလေရင်ခွဲလိုက်ပုံမယ် I will see you off at the airport. မင်းကငါလေရင်ခွဲလိုက်ပုံမယ် I can drop you off at your school. မင်းရဲ့ကျောင်းမှာချပေးမယ်ငါကားနဲ့ကားကြုံလိုက်ခဲ့ပါ I can drop you off at your school. မင်းရဲ့ကျောင်းမှာချပေးမယ်ငါကားနဲ့ကားကြုံလိုက်ခဲ့ပါ I will come to meet you at the airport. မင်းကငါလေရင်ခွဲမှာလာကြုံမယ် I will come to meet you at the airport. မင်းကငါလေရင်ခွဲမှာလာကြုံမယ် The driver eloped with the maid. ရှင်မောင်ကအိမ်ပေါ်နဲ့ခိုးရလိုက်ပြေးတယ်
The driver eloped with the maid. ရင်မောင်းကအိမ်ပေါ်နဲ့ခိုးရလိုက်ပြေးတယ် I need to buy some groceries. ငါစီစံစားစသဖြင့်ကုန်ကြောင်လေးတွေဝယ်ရမယ် I need to buy some groceries. ငါစီစံစားစသဖြင့်ကုန်ကြောင်လေးတွေဝယ်ရမယ် I quite agree with you. မင်းပြောတာကိုငါအရင်သဘောတူပါတယ် I quite agree with you. မင်းပြောတာကိုငါအရင်သဘောတူပါတယ် That's not what I mean. ငါပြောချင်တာဆိုလိုချင်တာကဒါမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူး That's not what I mean. ငါပြောချင်တာဆိုလိုချင်တာကဒါမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူး Well, let me put it this way. ကဲဒီလိုပြောကြည့်မယ်ကွာ Well, let me put it this way. ကဲဒီလိုပြောကြည့်မယ်ကွာပထမပြောတာနားမလည်ဘူးထင်နေဆိုရင်တော့နောက်တစ်မျိုးထပ်ပြီးတော့ရှင်းပြခြင်းတဲ့အတွက်ပြောပုံရပါတယ် It is sizzling hot today. ဒီနေ့တော်တော်ကိုပူတယ် It is sizzling hot today. ဒီနေ့တော်တော်ကိုပူတယ် I am sweating a lot. ငါချွေးတွေအရန်ထွက်နေပြီ I am sweating a lot. ငါချွေးတွေအရန်ထွက်နေပြီ Can you turn on the aircon? အဲကွန်ဖွင့်လိုက်ပါလား Can you turn on the aircon? အဲကွန်ဖွင့်လိုက်ပါလား It is costly to take a cab every day. နေတိုင်းတက္ကစီစီးတာစရိတ်ကြီးတာပေါ့ It is costly to take a cab every day. နေတိုင်းတက္ကစီစီးတာစရိတ်ကြီးတာပေါ့ Customer is always right. စားသုံးသူဖောက်တရားအမြဲမှန်ပါတယ် Customer is always right. စားသုံးသူဖောက်တရားအမြဲမှန်ပါတယ် He is such a coward. သူဟာတရေဘောကြောင်နေသူ He is such a coward. သူဟာတရေဘောကြောင်နေသူ She is a timid girl. သူဟာရဲတင်းမှုမရှိကြောက်တတ်တဲ့ကောင်မလေး She is a timid girl. သူဟာရဲတင်းမှုမရှိကြောက်တတ်တဲ့ကောင်မလေး We are in the same boat. ငါတို့တွေကဘဝတူတွေပါတလီတဲ့စီးနေရတဲ့ခီးပေါ်တွေ We are in the same boat. ငါတို့တွေကဘဝတူတွေပါတလီတဲ့စီးနေရတဲ့ခီးပေါ်တွေ Never leave your work unfinished. အလောက်ကိုဘယ်တော့မှတန်းလန်းမထားခဲ့နဲ့ Never leave your work unfinished. အလောက်ကိုဘယ်တော့မှတန်းလန်းမထားခဲ့နဲ့ He regrets having married that woman. အဲ့ဒီမိန်းမကိုလက်ထပ်ခဲ့မိတာသူနောင်တရနေတယ် He regrets having married that woman. အဲ့ဒီမိန်းမကိုလက်ထပ်ခဲ့မိတာသူနောင်တရနေတယ် I've been thinking of a career change. အလောက်အသက်ပြောင်းမလားလို့စဉ်းစားနေတာ I've been thinking of a career change. အလောက်အသက်ပြောင်းမလားလို့စဉ်းစားနေတာ This job doesn't pay well. ဒီလောက်ကပတ်စံသိမ့်မရဘူးလကမကောင်းဘူး This job doesn't pay well. ဒီလောက်ကပတ်စံသိမ့်မရဘူးလကမကောင်းဘူး With my experience, I can find a better job with a better pay. ငါအတွေ့အကြုံနဲ့ဆိုရင်တော့လကပိုကောင်းတဲ့အလုပ်ကောင်းကောင်းရနိုင်တယ် With my experience, I can find a better job with a better pay. ငါအတွေ့အကြုံနဲ့ဆိုရင်တော့လကပိုကောင်းတဲ့အလုပ်ကောင်းကောင်းရနိုင်တယ် I'm sorry that I yelled at you. မင်းကအော်လိုက်မိတာတောင်းပန်ပါတယ် I'm sorry that I yelled at you.
မင်းကအော်လိုက်မိတာတောင်းပန်ပါတယ် I wasn't myself. ငါစိတ်လို့ကိုယ်လို့ဖြစ်သွားလို့ I wasn't myself. ငါစိတ်လို့ကိုယ်လို့ဖြစ်သွားလို့ I promise that I won't do it again. နောက်တာမျိုးထပ်မလုပ်ပါဘူးလို့ခရီးပေးပါတယ် I promise that I won't do it again. နောက်တာမျိုးထပ်မလုပ်ပါဘူးလို့ခရီးပေးပါတယ် All my efforts have been in vain. ငါစူးစမ်းခဲ့သမျှအချင်းကြီးပဲ All my efforts have been in vain. ငါစူးစမ်းခဲ့သမျှအချင်းကြီးပဲ Love is a two-way street. အချစ်ဆိုတာနှစ်လမ်းမောင်းလို့အသွားပြန်ရှိရတယ် Love is a two-way street. အချစ်ဆိုတာနှစ်လမ်းမောင်းလို့အသွားပြန်ရှိရတယ် She has many secret admirers. သူ့ကိုကြည့်ပြီးတော့သဘောကျနေတဲ့သူတွေအများကြီးရှိတယ် She has many secret admirers. သူ့ကိုကြည့်ပြီးတော့သဘောကျနေတဲ့သူတွေအများကြီးရှိတယ် I lost half of the day getting stuck in traffic jams. နေတဝက်လောက်တော့ကားလမ်းပေါ်မှာပိတ်နေမိတာနဲ့ကုန်သွားတယ် I lost half of the day getting stuck in traffic jams. နေတဝက်လောက်တော့ကားလမ်းပေါ်မှာပိတ်နေမိတာနဲ့ကုန်သွားတယ် You deserve the first prize. မင်းပထမဆုနဲ့ထိုက်တန်ပါတယ် You deserve the first prize. မင်းပထမဆုနဲ့ထိုက်တန်ပါတယ် He passed the exam with flying colors. သူစာမေးပွဲကိုဂုဏ်တူးတွေနဲ့ထူးထူးချွန်ချွန်အောင်ခဲ့တယ် He passed the exam with flying colors. သူစာမေးပွဲကိုဂုဏ်တူးတွေနဲ့ထူးထူးချွန်ချွန်အောင်ခဲ့တယ် It is costly to dine at fancy restaurants. တာတာနာနာစားတောက်ဆိုင်တွေမှာညစာစားတာအကုန်ကြများတယ် It is costly to dine at fancy restaurants. တာတာနာနာစားတောက်ဆိုင်တွေမှာညစာစားတာအကုန်ကြများတယ် I am not in the habit of going to pubs or bars. ငါဟာဖပ်တို့ဘားကိုသွားတဲ့အချက်မရှိပါဘူး I am not in the habit of going to pubs or bars. ငါဟာဖပ်တို့ဘားကိုသွားတဲ့အချက်မရှိပါဘူးဒီကနေ့ရဲ့ Daily English and Burmese ချန်နယ်ကနေထုတ်လွှင့်ပေးခဲ့တာဆိုရင်တော့နေ့စဉ်ဘဝမှာတကယ့်ကိုအပြောများတဲ့အင်္ဂလိပ်စကားပြောဝါကြများကိုထုတ်လွှင့်တင်ဆက်ပေးခဲ့တာပါနောက်တစ်ခေါက်ဒီမှာလည်းပရိသတ်တွေအတွက်သင်ခန်းစာအသစ်တွေကိုဆက်လက်ထုတ်လွှင့်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချခင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်ပါရစေနောက်တစ်ခေါက်မှာပြန်လည်ဆုံတွေ့ကြမယ်ရှင် Bye bye